ဆာလံချံခန်းကြီး48အငယ်13ဒါဝရဖျားသည်ကြီးမြတ်တော်မူ၏တန်ရှင်သောတောင်တော်ပေါ်မှငါတို့ဖျားသခင်၏မြို့တော်တွင်အထူးသဖြင့်ထောမနာချီးမွမ်းခြင်းကိုခံထိုက်တော်မူ၏မြေကြီးတွင်လုံလွှင့်လန်းရာဇီးအောင်တောင်ထိပ်သည်အစင်းလှပ၏မြောက်မြေနာဘဲ၌မဟာမင်းကြီးမြို့တော်သည်တည်၏ထိုမြို့၏ဘုံဘိမ့်မှန်တို့တွင်ဖျားသခင်၏ကိုလွန်ရာသည်ကိုတည်ရ၏အငယ်လေးမှခုနှစ်ရှင်မြင်းတို့သည်စည်းဝေး၍အတူလျှောက်သွားကြ၏မြင်သောအခါမှိုင်တွေ၍ထိတ်လန့်လျက်ပြေးကြ၏ထိုအရ၌သူတို့သည်ကြောက်လန့်ခြင်းသို့ရောက်၍သားဖွာသောမိမခံရသကဲ့သို့ဝေဒနာရှိကြ၏တာရှုသင်္ဘောတို့ကိုချိုးဖျက်သောအရှိလေနှင့်တွေ့သကဲ့သို့ဖြစ်ကြ၏အငယ်ရှစ်မှ14ငါတို့သည်ကြားဘူးသည့်အတိုင်းကောင်းကင်ဘုရားရှင်သာရဖျား၏မြို့ငါတို့ဖျားသခင်မြို့တော်၌တွေ့မြင်ရကြ၏ဖျားသခင်သည်မြို့တော်ကိုအစဉ်အမြဲတည်စေတော်မူမည်။အိုဖျားသခင်အကျွန်ုပ်တို့သည်ဗိမာန်တော်ထဲမှဂျူနာတော်ကိုအောင်းမေ့ကြပါ၏။အိုဖျားသခင်နာမတော်သည်မြေကြီးစွန်းတိုင်အောင်နှံ့ပြားသည့်ဤသူဂုံတရေတော်လည်းနှံ့ပြားလျက်ရှိပါ၏။လက်ရလက်တော်သည်ဖြောင့်မတ်ခြင်းတရားနှင့်ပြည့်ဝလျက်ရှိပါ၏။တရားစီရင်တော်မူချက်များကြောင့်ဇီးအောင်တောင်သည်ဝမ်းမြောက်၍ယူဒံအမျိုးသမီးတို့သည်ရှင်လန်းကြပါ၏။တားမီးတို့အားကြားပြောမိအကြောင်းဇီးအောင်မျိုးကိုပပတ်လေ၍ပြအိုးတို့ကိုရေတွက်ကြလော။ရင်တားတို့ကိုမှတ်၍ဘုံဘိမ့်မှန်များကိုလည်းဆင်ရင်ကြလော။အကြောင်းမူကားထိုဖျားသခင်သည်ကာလအစဉ်အမြဲငါတို့၏ဖျားဖြစ်တော်မူ၏။တည်ဒီကာလတန်အောင်ငါတို့ကိုပို့ဆောင်တော်မူလက်တန့်တည်